လက်ရှိကိုယ့်ရဲ့မိသားစုနဲ့အဲဘောနော်ချစ်ချစ်ခင်ခင်ပျော်ပျော်ရွှင်ရွှင် close type နေရတဲ့အာဘောနော်နေစုရဲ့ lifestyle လေးကိုလည်းကိုယ့်ကိုယ်သဘောကျပါရဲ့ရှင်အရင်တော့ပျော်ရွှင်မနေရပေမဲ့လည်းဟောစိတ်ကိုအဆင်ပြေအောင်တတ်နိုင်ဆုံးစူးစမ်းပြီးနေထိုင်ပါရဲ့ရှင်ကဲပါအာကိုဘေးနားမှာကိုကိုချစ်ခင်တဲ့သူတွေနဲ့အများရန်စိတ်ကိုပေါ့နော်ဟို sharing ကိုမှာဖြစ်နေတယ်ဘာဘာရင်းနဲ့ရင်ဆိုင်နေရရယ်ဆိုတာလေးကိုအများရန်ဟို sharing လုပ်ပေးဖို့လည်းလိုအပ်ပါတယ်ကိုချစ်ခင်ရရယ်ဆိုတဲ့ပေါ့နော်ဒါကလား okay face ကဟိုညီမလေးဖူးပွင့်ခံရကြတော့အာခင်နေရင်းနှီးနေရပေါ့နော်အဲ့ဒါမှပွဲလေးတက်ပေးပါဘေးကဘုံပြစ်ကိုတော့တက်ပေးရပါရှင်ပြီးတော့ဒီ aesthetic မှာလည်းဟိုအများရန်မျက်နှာແລະປະຕິ facial ນະປະຕິຍໍ treatment ຢູ່ເລີຍຊິໄປໄດ້ເຊິ່ງເອົາເຮົາບໍ່ໄດ້ລະກີ້ເຮົາຊິເລີຍເນາະເອົາເອສເຕນທິດມາຢູ່ຫຍັງບໍ່ເນາະດູວ່າເຮົາຊິເລີຍເຕົ້າຊິກົ້ມໃຫ້ຫມູ່ປະຕິຊາລະອັນນີ້ເລີຍສိတ်ဝင်ຊາຍໍຍາມມາແລ້ວຫນູໄປຈິນແລ້ວຢູ່ດີນີ້ຫຍັງລະດີເອສາຕောက်ບໍ່ໄດ້ຍັງສາໄປຢູ່ເລົ່າເຂົ້າຜິດແດ່ອ້າຍຜູ້ຊາຍຜິດແດ່အဲ့ဒါ drive ပြီးတော့ပြောင်းလဲရမှာလည်းရခဲ့တယ်ပတ်သက်တဲ့အဲ့တော့ဒီညောင်းလေးနေဆုံးလေးကိုဒီနေ့ package လေးတွေ check out ပြီးတာပေါ့နော်အချိန်တော်တော်ကြာကြာအထိသူတို့ကဘယ်လိုမှမမလုပ်ဖြစ်ဘူးကိုယ်ကိုလည်း skin လည်းမကဲဘူးငါ့ဆောင်တော့ဆောင်နေတယ်တော်တော်လေးကြာရပေါ့နော် entertainment season လေးကြည့်မယ်ပြီးရင်အဲ့လိုမလုံးမလုံးဘူးမျက်နှာကိုပြင်ဆိုင်ဖို့ကျန်းမာရေးပြင်ဆိုင်ဖို့လည်းစိတ်မလုံးဖြစ်ဘူးစိတ်လည်းမပါရနဲ့ပေါ့နော်အချိန်တော်ကြီးမလုံးဖြစ်တော့မျက်နှာမှာတော့မျက်နှာတော့ခဲမလုံးလို့ရှိရင်တော့အဲ့လို side effect လေးတော့ရှိရအောင်အဲ့တော့ဆီယမနဲ့တွေ့ရတဲ့ခါကျတော့တော်တော်ကြာကြာနေပြစ်ထားတာကြာပြီတော့အဲ့ဆီယမဟပြန်ကယူဆိုင်ပြီပဲပြန်ကယူဆိုင်ပြီပဲဆီယမလာပြန်လာခဲ့ပါပါညာလေးအဲ့ဒါနဲ့လုံးဖြစ်တာပေါ့နော်လုံးဖြစ်တော့ result ကလည်းဟိုတိတိတတလေးဖြစ်တယ်ဆိုတော့သဘောကျပြီးတော့ဆက်လုံးဖြစ်တာပါရှင့်အဲ့လိုဘာမှတော့ဟိုဟိုပေါ့နော်ဒီအဓိကတော့ဟို skin treatment ပဲပေါ့နော်မျက်နှာအသားရေပို့ပြီးတော့ကြီးလာအောင်ပို့ပြီးတော့ဟိုလှပအောင်ပေါ့နော်အဲ့လိုမျိုး treatment ပဲယူဖြစ်ပါတယ်ပေါ့ okay အဲ့လိုမျိုးပြောတော့ကျေးဇူးတင်ပါတယ်ရှင့်ကိုယ့်ကိုယ်တော့မထင်ပါဘူးဒါပေမဲ့အဲ့လိုမျိုးပြောတဲ့အတွက်ဝမ်းသာပါတယ်ကျေးဇူးလည်းတင်ပါတယ်ကန်တောင်းတာလားဆိုတော့ကန်ကောင်းတာပဲပေါ့နော်အဲ့လိုမျိုးလေးမြင်ပေးရတဲ့အတွက်ကြောက်ပါတော့ပေါ့နော်အဓိကတော့လည်းသူဟိုပျော်ပျော်လေးနေလို့ပြပါရဲအဲ့လိုစိတ်ကိုလည်းကြည်ကြည်ဟိုစိတ်နဲ့ယုံနေရတော့အမြဲဆက်ဆက်မှုရှိနေတာဆိုတော့လေဟိုအတက်နိုင်ဆုံးတော့စိတ်ညစ်စရာရှိပေမဲ့လည်းဟိုအတက်နိုင်ဆုံးစိတ်ကိုရှင်းအောင်ထားရဲစိတ်ကြည်ကြည်လေးဖြစ်အောင်နေရပေါ့နော်အဲ့လိုမျိုးအဲ့အကြောင်းနဲ့လည်းဆိုင်တယ်အရင်တော့ပျော်ရွှင်မနေရပေမဲ့လည်းဟိုစိတ်ကိုအဆင်ပြေအောင်တက်နိုင်ဆုံးစူးစမ်းပြီးနေထိုင်ပါရဲရှင်းဟုတ်ကဲ့လူတိုင်းကတော့ဒါငေးရကျူးသွားကြရတယ်လေလူတိုင်းဒါဟိုအကုန်လုံးအဲ့လိုပဲဖြစ်မှာပဲဟာဟုတ်ကဲ့ပါအချလာဘလို့ခက်တာအချပါရဲ့ဟိုဗာလဲသူတို့ပျော်ပျော်ရွှင်ရွှင်လေးမိသားစုဘဝလေးတွေ့တော့လဲအချပါရဲ့ရှေ့ဟုတ်ကိုကကိုကတော့အခုတယောက်တည်းလဲအဆင်ပြေနေရဖြစ်တဲ့အတွက်ကြောင့်မလို့အာပျော်ပျော်အခုဒီအခုလက်ရှိကိုရဲ့မိသားစုနဲ့အဲဘောနော်ချစ်ချစ်ခင်ခင်ပျော်ပျော်ရွှင်ရွှင် close type နေရတဲ့ပေါ့နော်နေစုရဲ့ lifestyle လေးကိုလည်းကိုယ့်ကိုယ်သဘောကျပါရဲ့ရှင်အခုဒီပေါ့နော်အဲဆိုတော့ကိုယ့်ကိုယ်လည်းသဘောကျပါရဲ့ကျောင်းထဲကအခုကင်းလားဆိုတော့အေးစစ်စစ်ပါပဲကိုကတော့ဟိုလေအခုနေနေရတဲ့ဘဝလေးကိုကိုယ့်ကိုယ်ကျင့်နေပါရဲ့သဘောနဲ့ကျပါရဲ့ရှင်ဟုတ်ကဲ့ပါအဓိကတော့ပေါ့နော်ဟိုတခုခုဆိုလို့ရှိရင်တယောက်တည်းစိတ်ထဲမှာကြိတ်ပြီးတော့မသိထားပါနဲ့လို့အကိုဘေးနားမှာကိုကိုချစ်ခင်တဲ့သူတွေနဲ့အများရန်စိတ်ကိုပေါ့နော်ဟို sharing ကိုမှာဖြစ်နေတယ်ဘာဘာရင်းနဲ့ရင်ဆိုင်နေရရယ်ဆိုတာလေးကိုအများရန်ဟို sharing လုပ်ပေးဖို့လည်းလိုအပ်ပါတယ်ကိုချစ်ခင်ရရယ်ဆိုတဲ့ပေါ့နော်တယောက်တည်းစိတ်ခံစားရတာများလာလို့ရှိရင်တော့ခုနပြောသလိုတော့အဲ့လို depression တွေဘာရင်းနဲ့ရင်ဆိုင်ရပါတယ်အဒါဆိုလည်းဒါဘယ်သူမဆိုပေါ့ရင်ဆိုင်ရနိုင်ပါရဲ့အကိုကိုယ်တိုင်လည်းရင်ဆိုင်ခဲ့ရတယ်ရှိပါရဲ့အဲ့ခါကျရင်ကိုချစ်တဲ့မိသားစုနဲ့အချိန်များပေးပြီးတော့ကိုယ့်ရဲ့အခက်ခဲကိုဖြစ်နေရမျိုးကို sharing လုပ်နေတယ်လေစိတ်သက်သာရဖြစ်အောင်နေထိုင်ကြရပါတယ်เนาะအဲ့လိုမျိုးလေးပဲနေထိုင်ဖို့အတွက်တိုက်တွန်းချင်ပါတယ်